Ukraine တောင်ပိုင်းမှာ Russia တိုက်ခိုက်ရေးဒရုန်း36ခုအနက်28ခုကိုမိမိတို့ဖျက်ဆီးခဲ့တယ်လို့ October 10ရက်မှာ Ukraine လက်တပ်ကပြောကြားပါတယ်။ Ukraine တပ်ဖွဲ့များဟာ Kherson တောင်ပိုင်း Mykolaiv, Odessa ဒေသတို့မှာ Shahed drone 28ခုကိုပစ်ချခဲ့တယ်လို့ Ukraine လက်တပ်က Telegram မှာထုတ်ပြန်ခဲ့ပါတယ်။စုစုပေါင်းအားနဲ့ Russia ဟာ Iran လို့ drone 36ခုကို Crimea ကျွန်းဆွယ်မှာတဆင့်ပစ်လွှတ်ခြင်းဖြစ်တယ်လို့ Ukraine လက်တပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခြားသော drone 9ခုကိုထိမှန်သွားဝယ်ရှိတဲ့အနေအထားနဲ့ဆက်လင်းပြီးယူကရိန်းလက်တပ်ကဖော်ပြထားခြင်းမရှိပါဘူး။ Mykolaiv အုပ်ချုပ်ရေးမှူး Vita Ligin က၎င်းရဲ့ဒေသမှာ drone တစ်ခုကိုပစ်ချခဲ့တယ်လို့ Telegram မှာဖော်ပြခဲ့ပါတယ်။ Russia ဟာစူတိုင်းလာမှာဂျုံတင်မို့ရီသဘောတူစာချုပ်မှာနှုတ်ထွက်ခဲ့ပြီးတဲ့နောက်ယူကရိန်းတောင်ပိုင်းမှာရှိတဲ့စစ်ကဲများကိုတိုက်ခိုက်မှုများပုံမှုလုံဆောင်လာခဲ့ပါတယ်။ Russia ဟာယူကရိန်းတအားပေးစက်ရုံများကိုဝေဟင်ထိုးစစ်များပြန်လည်လုံဆောင်နေရလို့ယူကရိန်းကသတိပေးထားပါတယ်။ Russia ဟာလွန်ခဲ့သောနှစ်ကအတိုင်းလုံနေခြင်းဖြစ်တယ်လို့ဆိုပါတယ်။